အားလုံးပဲမင်္ဂလာပါအခုတင်ဆက်ပေးမယ့်တရေချောင်းရကတော့မြန်မာစစ်တပ်ပေါ်ဆင်နွှဲရမယ့်အန်ယူဂျီရဲ့ဇီဝါရေးစစ်ပွဲကိုတင်ဆက်ပေးမှာပါစွန်လာတွင်စကောင်းစီအောင်ဒုတိယဗိုလ်မှူးကြီးချောင်းကိုဗဟိုဘက်မှအကြီးတဲ့အရာရှိများဖြင့်ပြရွှေခံထားခဲ့တော့လဲ၎င်းမှာယုံကြည်မှုကိုစောင့်တင်းပေးနိုင်မဲ့ခံမှုမျိုးမဟုတ်ပါဘူးပုံမှုကျေပြောတဲ့စီဝါရေးလောကတစ်ခုလုံးရှိမိသူတဦးတရားကိုများအဆိုပါပုံကူများကိုစီဝါရေးပဲ့ခံရှင်များဖြင့်ယုံကြည်စိတ်ချနိုင်ခြင်းမရှိပါဘူးစစ်ရေးအရာပြက်ပြက်သားသားအောင်ပွဲမခံရသောကြောင့် NUG ဟာစစ်တပ်အတွင်းသားကိုလှိုက်စားဖြိုပျက်ကောင်၎င်း၏တိုက်ခိုက်ရေးအင်အားကိုထိရောက်ဆန်းထံမှုမရှိအောင်ဆောင်ရွက်နိုင်လိမ့်မှာဖြစ်ပါတယ်လက်ရှိမြန်မာတို့တော်လှန်ရေးမှာစကောက်စီအတွက်အောင်ပွဲခံရလမ်းကြောင်းမရှိပါဘူးတချိန်ချိန်မှာစစ်တပ်ရဲ့အထူးလုံပိုင်ခွင့်များနိုင်ငံရေးအခွင့်အရေးများနဲ့ရရှိထားတဲ့စီးပွားရေးအကျိုးစီးပွားများကိုကာကွယ်ရန်မဖြစ်မနေကြိုးပမ်းတဲ့အနေနဲ့စစ်ကောင်ဆောင်မရောက်လိုက်တဲ့ဇဝင်းတို့ကိုစစ်အင်အားရှိအုပ်စုတစ်ခုကလက်ပြနှုတ်ဆက်ဖယ်ရှားဖြစ်ပေးနေပြီ။ဒါပေမဲ့အဲ့ဒီလိုဖယ်ရှားမှုမှပြင်းပြင်းထန်ထန်ဖြစ်ပေါ်လာမှာမဟုတ်ပဲဖြစ်လာတဲ့အခါလေးအလိုပြင်းထန်တဲ့ပြိပကအခြေအနေမျိုးဖြစ်ပါတယ်။ရေရေစပွဲဟာ NUG အတွက်မကောင်းပါဘူး။ဒါကြောင့် NUG ကစစ်ကောင်စီပြင်းပြင်းထန်ထန်ဖြုတ်ချအောင်ကြိုးပမ်းရမှာဖြစ်ပါတယ်။အဲ့ဒီလိုအမြန်ဆုံးပြုံးကြရေးအတွက်အဓိကတော့တဲ့ဟာစီရင်မြင့်နဲ့ဆာမသာမကပဲစီးပွားရေးကဏ္ဍမှာပါတည်ရှိနေပါတယ်။ NUG ကဘာလုပ်တဲ့လဲ။ပထမဆုံးသိရင်သူကအမှားလုံနေတဲ့သူ့ကိုလောက်ခွင့်ပေးလိုက်ပါဆိုတဲ့နပိုလီယံရဲ့စကားကိုကိုကလိုပါတယ်။စကောင်းစီအောင်မေခရိုစီးပွားရေးအစွမ်းစာများတိုးတက်ရေးအတွက်ရုပ်ချီလိုလာတဲ့မရှိနိုင်သလိုပညာရှင်များကိုလည်းအတင်းထောင်မှချက်ချင်းလွတ်ပေးအောင်မှမဟုတ်ပါဘူး။ရှောက်တာနေအောင်ထောင်ထဲမှာဆက်နေအောင်မှပါ။ဒါပေမဲ့စက်ကောင်စီအတွက်စေဝါရေးအကြံရိုက်မှုများပုံမှုဖြစ်ပေါ်လာအောင်စက်ငွေရပေါ်ယုံကြည်မှုရကြရေးအတွက် NUG ကဆက်လက်ဆောင်ရွက်နိုင်တဲ့ကိစ္စရပ်များရှိပါတယ်။စက်ကောင်စီရဲ့စေဝါရေးတလဲစီမံမှုတွေကိုထိုင်ကြည့်နေရလိုအပ်တော့လေ။အဲ့ဒီလိုထိုင်ကြည့်နေုံနဲ့တသက်ကလုံလောက်မှုမရှိပါဘူး။NUG ကကျေးလက်ဒေသမှာဆင်နွှဲနေတဲ့ပျောက်ကြားဆင်းတဲ့သူစီးပွားရေးစစ်ပွဲကိုလည်းအပြိုင်ဆင်နွှဲရပါလိမ့်မယ်။ရန်ကုန်ဝေကောက်ခံခြင်းဖြင့်အကွန်မပီဆောင်ခြင်းပိတ်ဆို့အရေးယူရဲဆောင်းခြင်းပိုက်လိုင်းများကိုပြင်ပထားခြင်းစစ်တပ်ရဲ့ထောက်ပို့ဗဟိုချက်များကိုတိုက်ခိုက်ခြင်းပြင်ပထားအကြမ်းဖက်ခြင်းနဲ့အာဏာမလုယဲမှုကိုလက်ဝှေးမှုရယူတိုက်ဖျက်ရေးဥပဒေပြဋ္ဌာန်းခြင်းဟူသောကဏ္ဍခြားခုကိုလည်းဆောင်ရွက်ရမှာဖြစ်ပါသည်NUG ဘန်နာ၏စီမံကိန်းနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာန MOPFI ရဲ့အဓိကတာဝန်မှာတော်လန်ဤအတွက်ရန်ကုန်ငွေချဖွေရန်ဖြစ်ပါတယ်ဒီတာဝန်အတွက်စက်သမရနိုင်ငံထုတ်ဝေတဲ့ပြည်လဲစည်းဝေးငွေသုံးကြောင့်ဇီရို၏ခရစ်ပတိုငွေတိုင်းစာချုပ်များရောက်ချပြီးဒေါ်လာတန်လီစေရရှိခြင်းပါဝင် NUG ဟာတီထွေဖန်နေမှုနည်းပညာကျွမ်းကျင်မှုများနဲ့ကောင်းစွာဆောင်ရွက်နိုင်ခဲ့ပြီးဖြစ်ပါတယ်အခုမဆောင်ရရင်ပဲကျစက်ကောင်စီကိုအခုမပေးဆောင်ရတဲ့အတွက် MOPFI မှတာဝန်ရှိပြီးအခုကအစိုးရတာဝန်ကိုအရေးတကြီးထံဆောင်ရွက်ပုံမလိုရလာပါတယ်အနေဆုံးအဖြစ်ဘီယာပါဝင်စက်တကထုတ်လုပ်တဲ့ကုန်ပစ္စည်းများပေါ်သပိတ်မှမှုများနိုင်ငံအနေနဲ့ဖြစ်ပွားခဲ့ပါတယ်စက်တန်နဲ့စက်တကောင်ဆောင်များကပိုင်ဆိုင်သည့်ဖြစ်စဉ်၎င်းတို့မိသားစုဝင်များကထိန်းချုပ်ထားသည့်ဖြစ်စဉ်သပိတ်မှောက်ရမယ့်ကုမ္ပဏီစည်းရင်ကို MPFI ကပြုစုထိန်းသိမ်းထားပါတယ်လူ့ဝင်ရေးဖွဲ့စည်းများကလည်း၎င်းတို့ရဲ့ကိုယ်ပိုင်စည်းရင်ကိုတည်ဆောင်ပြုစုထားပါတယ်နောက်ထပ်ပိတ်ဆို့အရေးယူရန်စီရင်တဲ့ပိတ်ဆို့အရေးယူမှုများချမှတ်အောင်နိုင်ငံဆောင်အစိုးရများကိုစီရင်ရေး NUG ရဲ့တန်တမာရေးအားထုတ်မှုများမှာစီးပွားရေးမဟာဗျူဟာရဲ့အဓိကအစိပ်ပိုင်းတစ်ခုဖြစ်လိုအပ်လာမှာဖြစ်ပါတယ်ပိုက်လိုင်းများကိုပြင်ပထားခြင်းစစ်ကောင်စီရဲ့အဓိကဝင်ခွင့်ရလန်းတစ်ခုမှာနိုင်ငံတော်ဝန်ရှိပိုက်လိုင်းကိုရဲ့ဖြစ်ပါတယ်ရေနံနဲ့တဘာဝတံခွေလက်ွက်ငားရံကနဲ့တရုတ်နဲ့ထိုင်းနိုင်ငံများကိုချိတ်ဆက်ထားတဲ့ပိုက်လိုင်းများမှနေ၍စေယုစုအောင်ဒေါ်လာ14ဘီလီယံခန့်ဝင်ခွင့်ရရှိထားပြီး၎င်းမှာဝင်ခွင့်အလုံးရဲ့စဟရာလိုင်းတို့တည်ရှိပါတယ်စစ်တွေစိတ်ကဲမှတရုတ်ယူနန်ပြည်နယ်ကုမေမျိုးတော်တွင်ရေနံနှင့်သဘာဝတံငွေပိုင်လိုင်းတစ်ခုကိုအပြိုင်သွေတန်းထားပါသည်ဒုတိယသဘာဝတံငွေပိုင်လိုင်းတစ်ခုကိုရေနံသဘာဝတံငွေမြေမှဘန်ကောက်ကိုချိတ်ဆက်ထားပါသည်တရုတ်ပိုင်လိုင်းများအတိုက်ခတ်ခံရပါကတရုတ်တို့လွန်လွန်ကဲကဲတုတ်ပြဲမှာကိုစိုးရိမ်နေအချက်ကလည်းထင်ရှားနေပြန်ပါသည်ဒါပေမဲ့ပြိပကအချိန်ကြာလာလေးလေးပုံမှုများပြတဲ့ PDF အဖွဲ့ရရဲ့တန်ငယ်တမန်ငယ်စောင့်တင်နိုင်မှုပုံမှုလျော့နေလာလေးဖြစ်ပါလိမ့်မယ်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲခေတ္တရန်နာဝင်ပြုပါရှင်။နောက်ထပ်လည်းကျမတို့ channel ကနေသတင်းအကြောင်းအရာတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင်။